ကိုယ့်ရဲ့ PC မှာ Chrome တို့ Firefox တို့နဲ့သုံးတဲ့သူဆိုလို့ရှိရင် browser extension တွေနဲ့ရင်းနှီးပြီးသားဖြစ်လိမ့်မယ်တကယ်လို့မရင်းနှီးသေးဘူးဆိုရင်လည်းကိစ္စမရှိဘူးကျွန်တော်ခုပြပေးမယ်ပေါ့နော်ဆိုတော့ browser extension တွေကိုဆရာချက်ဘယ်လိုသုံးမလဲဒီဗီဒီယိုမှာကြိုးစားလေးပြီးပြပြမယ်Oppo F21 Pro စတိုင်သစ်လွင် selfie ပြီးပထမဆုံးလောက်မှာကိုယ့်ရဲ့ browser တွေက extension ဆိုတဲ့နေရာကိုသွားရမယ်ကျွန်တော် Chrome ကိုသုံးတာဆိုတော့ Chrome မှာနမူနာပြပေးမယ်ပေါ့နော်ဆို extension တွေရောက်ပြီဆိုလို့ရှိရင်ရှိသမျှ extension တွေအကုန်လုံး remove လုပ်လိုက်ခင်ဗျားသုံးနေတဲ့အရေးကြီးတဲ့ဟာရှိရင်တော့ remove မလုပ်နဲ့ပေါ့ဘာဖြစ်လို့ကျွန်တော်အကုန်လုံး remove လုပ်လို့ပြောလဲဆိုတော့ကျွန်တော်မြင်မှုသမျှ PC တွေများမှာပေါ့နော်မလိုအပ်တဲ့ extension တွေအများကြီးရှိနေတတ်တယ် browser ကိုလေးစေတယ်ကြော်ညာတွေတက်နေတာမျိုးတွေလည်းဖြစ်တတ်တယ်ဆိုတော့ remove all ဆိုတာနဲ့အကုန်ရှင်းလိုက်ပါဗျာကျွန်တော်အစ်စ်ကပြန်စကြတာပေါ့ဆိုတော့ browser extension ဆိုတာဘာလေးစပြီးတော့ရှင်းပြမယ် browser extension ဆိုတာကိုလည်းပြောရရင်ငကို browser မှာပါတဲ့ function တွေအတွက်တက်ထည့်ရတဲ့ software တက်လေးတွေဥပမာကိုစာရိုက်နေတဲ့အချိန်မှာ grammar မှားနေလားစလုံးမှားနေလားစစ်ပေးတာမျိုးလိုချင်တယ်ဒါပေမဲ့ browser မစစ်ပေးနိုင်ဘူးအဲ့ဒီအတွက် browser မှာ grammarly ဆိုတဲ့ extension ကိုတက်သွင်းရတယ်ဆိုတော့ကိုစာရိုက်တဲ့အချိန်မှာ grammar spelling မှားနေပြီဆိုလို့ရှိရင်သတိပေးမဲ့ feature အသစ်တစ်ခု browser မှာတိုးလာတယ်ဆိုတော့ browser extension တွေကသုံးတဲ့ရင်အရန်ထောက်ကူဖြစ်တယ်မသုံးတဲ့ရင်ကျတော့ adware တွေ virus တွေဝင်တတ်တယ်အဲဒါကြောင့်မလို့သတိရထားဖို့လိုတယ်တကယ်လို့ကျွန်တော်တို့အခုဗီဒီယိုမှာပြပြထားတဲ့ extension တွေမဟုတ်ဘဲနဲ့တခြားအပြင်က extension တွေရှာသုံးမယ်ဆိုရင်တော့ဒီ extension ကိုထုတ်တဲ့ company တွေ review တွေ rating တွေအဲ့ဒါတွေကိုသေချာကြည့်ပြီးမှသွင်းဖို့အကြံပေးချင်ပါတယ် browser extension တွေကိုကျွန်တော်တို့ download လုပ်ဖို့အတွက် Chrome ဆိုလို့ရှိရင် Chrome ရဲ့ web store ကိုသွား Firefox ဆိုလို့ရှိရင် Firefox add-ons ကိုသွားနှစ်ခုစလုံးအတွက်ကျွန်တော်တို့ link ကိုcomment မှာပြချပေးမယ်ပေါ့နော် so web store ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဆက်ပြောမယ့် extension တွေကို download ရပြီပထမဆုံးတစ်ခုက grammarly တကယ်လို့ခင်ဗျားရုံးမှာအမြဲတမ်းအလုပ်လုပ်ရတဲ့သူဒါမှမဟုတ်ကျောင်းသား email ပို့တဲ့အခါ essay ရေးတဲ့အခါ Google Docs မှာစာရေးတဲ့အချိန်မျိုးတွေ grammar အမှားတွေ spelling အမှားတွေနဲ့ထားမကြဘူးပေါ့နော် grammarly နဲ့ကျတော့စလုံးပေါင်းရောတရားရောမှန်အောင်စစ်ပေးတယ် AFFECD နဲ့ EFFECD နဲ့လိုမျိုးပေါ့နော်အဲမှားလေးရှိတဲ့စကားလုံးတွေကိုပြင်ပေးနိုင်တယ်ပြီးတော့စာပိုက်တစ်ပိုက်လုံးကိုသွားကြည့်ပြီးတော့ဒီစာပိုက်က formal ဖြစ်တာဒီစာပိုက်က friendly ဖြစ်တာဘလို့ casual ဖြစ်တာအဲ့လိုကိုစာရိုက်လိုက်တဲ့ဟာဘလို့တုံးဖြစ်နေလဲဘလို့ခန်းစားချက်မျိုးကိုပေးတယ်အဲ့ဒါပါတော့ပြောပြနိုင်တယ်နောက်တစ်ခုကလည်းကျွန်တော်တို့တော်တော်သဘောကျတဲ့ extension တစ်ခုသဘောမကျဘဲနဲ့ဗီဒီယိုလေးမှာမလို့ပါမှာလဲကောင်းနေပေါ့ဗျာ Hover Zoom Plus လို့ခေါ်တယ်တော့ဘာလို့ပြရလဲဆိုကျွန်တော်တို့ Facebook တို့ဒါမှမဟုတ်တခြားသော website ကပုံတွေကိုထောက်ကြည့်စရာမလိုဘဲနဲ့ mouse လေးတင်လိုက်တာနဲ့ပုံကြီးချက်ပေးတာဆိုတော့ပုံကို click နေပြီးတော့ထောက်စရာမလိုတော့ဘူးပြောမှဆိုတော့ငပြေးနေသုံးတာပေါ့နော်တက်တစ်ခုကကျတော့ website တွေအတွက်တော်တော်သုံးဝင်မဲ့ content တွေကို PDF အနေနဲ့တင်ထားခြင်းတဲ့သူတွေသူရဲ့ extension နာမည်က print friendly and PDF လို့ခေါ်တယ်သူက ads တွေတခြားသောရှုပ်ပွားနေတဲ့ elements တွေမှာပါပဲနဲ့ web page တွေကို PDF တီးတဲ့အနေနဲ့ download လုပ်ရအောင်လုပ်ပေးထားတာ web page တွေကိုလောလောဆယ်မဖတ်နိုင်သေးလို့တင်ထားတာပဲဖြစ်ဖြစ်အသုံးဝင်လာနိုင်လို့ save ထားခြင်းပဲဖြစ်ဖြစ် archive လုပ်ထားခြင်းပဲဖြစ်ဖြစ်သုံးလို့ရတယ်ပေါ့နောက်ဆုံးတစ်ခုကကျတော့ click and clean ပါဒါတော့ရုံးက laptop မှာရုပ်ရှင်ခိုးတောင်းတာမျိုးတို့ပေါ့နော်တခြားမရှာသင့်တဲ့ဟာတွေမရှာတဲ့ဟာတွေရှာထားရင်တို့အဲ့မျိုးတွေဆိုလို့ရှိရင် history ကို one click နဲ့ရှင်းဖို့အတွက်ကတော့သွင်းမိရင် browser extension ကိုပြင်လုပ်ပေးထားလိုက် toolbar ပေါ်က click and clean လေးကိုနှိပ်လိုက်ပုံမှာမြှပြထားတဲ့နေရာမှာအမှိုက်ပုံစံလေးကိုချက်နှိပ်ပေးလိုက်အောင်မယ်တခြား cache ရှင်းနေတာတို့ download history ရှင်းနေတာမျိုးလို့ဆိုလို့ရှိရင်လည်းသက်ဆိုင်ရာ blog လေးကိုသွားပြီးတော့အဲ့လိုလုပ်လိုက်လို့ရတယ်ဒီ extension တွေကကျွန်တော်တို့သုံးပြနေတဲ့ extension တွေကတချို့ပေါ့နော်တကယ်တမ်းမှာကိုလုပ်နေတဲ့အလုပ်တွေရဲ့သုံးတဲ့ပုံစံတွေရဲ့ပုံမူတည်ပြီးတော့တခြားသော extension တွေလည်းအများကြီးရှိတယ်တခြားကျွန်တော်တို့မသိသေးတဲ့လူအများစုအတွက်အသုံးဝင်တဲ့ extension တွေရှိသေးတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာဝင်ပြီးတော့အလင်းပြပေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့